ထားလေဆိုလူမသိသူမသိချိန်ပြီးတော့ဟိုလမ်းမှာတယောက်တည်းကားပေးလမ်းပေးထိုးရပြီးထိုင်ငိုခဲ့ရတဲ့အချိန်တွေလည်းရှိတယ်ကွာအဲဆိုတော့အားလုံးကအတူတူပါပဲအသေးကွဲခံစားရတာအတူတူပဲနာကျင်ရတာအတူတူပဲပေါ့နော်ငါတယောက်တည်းမှဒီလိုမျိုးခံစားနေရလို့မတွေးပါနဲ့ကုလလောလလက်ခံစားနေရရင်အဲ့ဟာကိုโอเคငါခံစားရတယ်ခံစားမယ်ငိုချင်လားငိုချပလိုက်မယ်ပြီးရင်တော့ဒီနေရာဒီအသေးကွဲနေအချိန်အတိုင်းတာတစ်ခုရတယ်လွတ်မြောက်ဖို့ရုံထွက်ဖို့အကျိုးစားပါလို့မင်္ဂလာပါဒီနေ့ရှင်တင်က video နဲ့ video နဲ့ပုံမျိုးနဲ့ရောက်ရဲ့ပထမအဆုံးအတူတူတွဲပြီးတော့လုပ်ဖြစ်တဲ့သချင်းလေးပေါ့အဲ့ဒီသချင်းလေးရဲ့ music video လေးရိုက်ကူနေပါသူရေးတူရေးဒီနေ့ရိုက်ဖြစ်တာသချင်းရ story ကကျွန်တော်ရှင်မှာရှိပြီးသားရေးထားတော့ကြာနေပြီပေါ့နော်အဲကြာနေတဲ့နေရာမှာဟိုစိုးရတဲ့နေရာမှာလည်းသူကနည်းနည်းများတယ်လေများတဲ့အခါကျတော့ကျွန်တော်က rapping ဘိုင်းစုံမယ်ဒီ chorus ဘိုင်းကိုစဉ်းစားလိုက်တဲ့အချိန်မှာကြာတချင်ရ range ကလည်းနဲ့ကျေတော့ခါကြတော့ဟိုမပုံးမိလားဆိုအဆင်ပြေမယ်မပုံးမိနဲ့လဲခင်တော့ခါကြတော့စဉ်းစားကြည့်လိုက်တာမပုံးမိအတန်ကိုကိုယ့်ကိုတွင်းကြည့်လိုက်တာအဆင်ပြေတယ်အဲ့ဒါနဲ့အမောက်ခေါ်ဖြစ်တယ်ဟုတ်တယ်အဲသူပြတာတချင်နားထောင်တော့ကိုယ်လည်းသဘောကျတော့နော်သူရေးထားတဲ့တချင်လေးကတော်တော်လေးမိုက်တယ်ဆိုတော့ okay ဆိုကြမယ်ဆိုတော့ဘာမှမိုက်လုတ်ဖြစ်သွားအောင်သူကကုံချမ်းအတုကုံချမ်းခံစားချက်ငါခံစားချက်ပေါ့ဘယ်လိုငါခံစားချက်လဲဆိုတော့ဟိုကျွန်တော်အတိတ်ထဲမှာရှိတယ်လေသူကသူကောင်းလေးအရင်ချက်တာဘယ်လောက်ချက်လဲဆိုလို့ရှိရင်အဲဘယ်လောက်ချက်လဲဆိုလို့ရှိရင်သူကဘယ်လိုပြောမလဲသူကောင်းလေးဘာလို့လို့အဲ့လိုမျိုးဟိုသူပေးတယ်သူကောင်းလေးရလဲတယောက်ပြီးတယောက်ထားတယ်ထားပြီးသူရှိပြန်လာလဲသူကလက်ခံတယ်အဲ့လိုပုံစံမျိုးအထီကိုကျွန်တော်တို့အံ့ဩရလောက်တဲ့အထီကိုသူကချစ်ပြတော့ခါကျတော့ကိုယ်ရအောင်လို့မချစ်နိုင်ဘူးလေအခါကျတော့ရင်ထဲတော်တော်ထိတော့အဲ့နဲ့ရေးပြတယ်ရေးပြတော့ခဏလေးပြီးသွားတယ်အဲ့တခြင်းကဟုတ်မှုဝင်သွားတယ်เนาะ45မိနစ်လောက်နဲ့ပြီးသွားတာအဲ့တချင်းအဲ့ဒါဟိုဒုတိယ rapping တစ်ပိုက်တည်းပဲနောက်နေ့ရေးတာဖြစ်သွားတာကျန်တဲ့တစ်ပုတ်လုံးနဲ့အရှိ rapping တစ်ခုလုံးကတစ်ခါတည်းရေးတာ45မိနစ်ပေါ့လေအဲ့တော့ဟောတော့မှုရန်ဝင်သွားတဲ့အချိန်မှာเนาะအချင်းရေးရတာမှုဝင်ခဏဝင်သွားရင်ခဏမှုမရှိဘဲနဲ့ရေးနေအာတစ်လလည်းမပြီးနှစ်လလည်းမပြီးတိုင်ပတ်တာဟုတ်တယ်အဲတချင်းကတော့ဒုံစံတိုင်းပုံမြအစတွေကဟိုသဲကွဲရတချင်းလေးဆိုတော်တော်ကြိုက်တာ။ဟုတ်ဆိုတော့သူရေးထားတဲ့တချင်းလေးနောက်ပြီးတော့ဒီကိုမီဆိုရမယ် chorus တချင်းစာသားလေးတွေရောနောက်ပြီးတော့သူရေးထားတဲ့ rap တချင်းစာသားလေးတွေရောနားထောင်ကြည့်လိုက်တော့အဲလူငယ်လည်းတော်တော်ဆန်းနေ။ဟိုဆန်းဆန်းလေးလည်းဖြစ်တယ်ပေါ့နော်။နောက်ပြီးတော့အသေးကွဲတဲ့သူတယောက်နားထောင်မယ်ဆိုရင်တချင်းတော်မှာဒီစာသားတွေကအရန်ကိုထိလေရှာလေကွာခံစားရတယ်ဆိုတော့တချင်းလေးကအရန်ကြိုက်တယ်ဆိုတော့ဒီနေ့ music video မှာလည်းအဲ့ဒါလေးကိုအကောင်းဆုံးပေါ်လွှင်အောင်လို့ပြင်လို့ကြိုးစားပြီးခုရိုက်ကူးနေပါတယ်လို့ဘာလို့လဲဘာလို့လူတွေကလေတခုခုပေးဆက်ခဲ့သမျှဆိုကျွန်မကိုရှေ့ဆုံးမှာပြေးမြင်ကြတယ်ကျွန်တော်တော့လွတ်သွားရဲ့ချင်တယ်နော်အမဘယ်လောက်ပေးဆက်တာလဲဆိုတော့မသိလိုက်ဘူးနေမသိလိုက်ဘူးဒါအရင်တော့ပြီးခဲ့တယ်ထားလိုက်ပါတော့အခုကျွန်မဆင်ပေါ်မှာပါမပေးတော့ဘူးကူကတော့ balance ညီပဲ give and take ပဲပေါ့အရင်ဖြစ်တယ်ကူ तू ပြောတော့ဒီသချင်းအမှန်တိုင်းပြောတာဒီသချင်းလေးစပြီးဆိုလိုက်တာလဲကိုတိုင်ကလည်းစပြီးဆိုတဲ့အချိန်မှာကို့အရင်က life ကကို relationship ပေါ့နော်ကြုံခဲ့ရတယ်လည်းပြန်မြင်ရတယ်ကွာဆိုတော့ခံစားချက်ကအများကြီးမွေးယူစရာမလိုဘူးဆိုတော့ဒီချင်းဆိုတဲ့အချိန်မှာတန်းပြီးတော့ဝင်နေပေါ့ဖြစ်ဘူးတော့ပေါ့ခဏ तू ပြောတဲ့သူတငယ်ချင်းလိုပဲကိုလည်းအာကို့ကိုဟိုလက်လွတ်လိုက်တဲ့သူတယောက်ကိုမလုပ်ပါနဲ့ဆိုပြီးတော့ဒူးထောက်ပြီးဆွဲခဲ့ပူတဲ့ချင်းမျိုးတော့ပုံမှန်ကြုံပြူတာပေါ့ဟာဒူးဆောင်ထောက်လဲဟုတ်တယ်တကယ်လူမြင်ခွင်းမှာနော်အချက်မရှိခဲ့တာပေါ့နော်အဲ့တော့ဟုတ်တယ်နောက်တော့အခုတော့လဲပုံမြင်လေးတစ်ပုတ်ပါပဲအခုတော့လဲရည်စရာပါပဲအခု reborn ပေါ့နော်အေးပေါ့အခုကျတော့ပြန်စဉ်းစားရင်တော့ငါတော်တော်ယူထားခဲ့တာပဲပေါ့ငါငယ်တဲ့အရွယ်ကပါဒါသိရမလားဟုတ်လို့လေတည့်ရမြင်တိုင်းရင်ခုန်တယ်ဆိုတော့အချစ်ကိုကိုးကွယ်တယ်မယူရဲတဲ့အရွယ်ရပါအခုကအသက်ကြီးနေမှာကြီးပြီအမှုတ်ပါပြီရပြီငါ့ဖန်ငါပြောမယ်အားဖေတဲ့ကြလားတော့ကြည့်ရတယ်နော်30လောက်တော့အားချမယ်ပပအဲအားကဘုမိထင်တယ်23လောက်ဖြစ်မယ်အရွယ်လားပေါ့ဒါတော့သတိထားအချင်းနဲ့ပတ်သက်ရင်ကျွန်တော်အေးတဲ့လူမျိုးလည်းမပါအဲ့တော့တင်တောင်တော်တော်တိတ်တိတ်တော့သူနေရအောင်အထားခံရတယ်လေပါတူတူပဲပေါ့ဟုတ်အထားခံရတယ်ဆိုတာတမျိုးပဲကျွန်တော်ကကျတော့ကျွန်တော် game side လို့လည်းထားသွားကြတယ်အော်အဲ့ဒါရှင်မချစ်တတ်ဘူးကျွန်တော်ကစိတ်ထဲမှာတော့
view ဆိုင်တယ်ထင်တာပဲပေါ့နော်ဟုတ်ငါခုနကညင်ပြောလိုက်တယ်ခရေငါတိလိုက်ပြီခုနဒီ script ကိုလည်းပုံမြန်ဒီရိုက်ကွင်းပေါ်ရောက်มาတိရတာကွာဆိုတော့သူ့အမေကဘာလို့မပြောရလဲဆိုတော့သူ့စိတ်ကူးထဲမှာခဏခဏပြောပြီးနေဟိတဲ့အဲ့ချောင်းတဲ့နင်းရလေခုအဲ့ဒါရီးစားရထားပါနဲ့စိတ်ကူးထဲမှာပဲချစ်ချစ်ပြလို့ထားဟောတာနေမှာနော်ပြရမလဲအားကြောင့်ဟိုကိုလိုအပ်ချက်ဖြစ်နေတော့ခါကြတော့နောက်ပိုင်းတော့ AC ပဲနေပါနော်ကောင်းပါ AC ပဲနေနော်သူကကြတော့ဘလို့လဲမချစ်တတ်တာတော့မဟုတ်မယ်မထင်ဘူးသူပုံစံကြသူအနေကိုကျွန်တော်တိုက်ကွာအဲ့လိုမျိုးဖြစ်နေအနေကိုအေးတာဆိုတဲ့ခါကြတော့ဟိုအရန်သူတက်တက်လှုပ်ကြီးလုံးမပြတတ်တာဟိုဘက်က feature ရနေမှာပေါ့ဒါမဲ့ဒါကသူတိုက်ကိုအဲ့လိုပေါ့အေးပေါ့တစ်ဖက်ကအရန်သိရမလားအရန်တက်ကြောက်နေချိန်မှာသူကရေခဲတော့ပြီဆိုတော့တခုမှတော့မဆိုင်ဘူးတငယ်ချင်းကအဲ့လိုမျိုးကိုကတော့မှဂျားတဲ့နေပြီးတော့ဟာအဲ့လိုမျိုးဘာလို့ဟောဖြစ်မှာလဲဖြတ်လိုက်တောက်လျှောက်ပြောနေတာပေါ့နော်အဲ့လိုပြောတဲ့အရာတခုမှလည်းမဖြတ်ဘူးဟိုကိုတွေကပြောလို့တော့မှသူဝန်နေသွားမှာကိုစိုးရင်ရတယ်အချိန်နေဖြစ်သွားတာပေါ့ဆိုတော့အဲ့လောက်ထိအောင်ချက်တယ်လေဟုတ်တယ်မလားအမသူကမပေါ်မြေလူတယောက်တအားချက်နေကျွန်တော်မှမရဘူးမရဘူးဆိုတော့သူ trust respect ပို့ပြီးမှလေဟုတ်တယ်ကိုကသာကိုချက်နေတဲ့သူသူများတွေကမကောင်းလို့ပြောနေအဆင်မပြေလို့စိတ်မကောင်းဖြစ်တာမှလေအဲ့လိုပဲဖြစ်သွားတော့ခါကျတော့မပြောတော့ဘာပဲပြောပေါ့နော်ဒါပုံမီတို့ကိုယ်တိုင်လည်းရှေ့မှာကျွန်မတို့အသေးကွေးခဲ့ရအကြုံရတယ်အများကြီးပေါ့အဲ့ဒီချိန်တုန်းကတော့ကိုယ်တိုင်လည်းတည်အောင်ပူလောင်ရတာတည်အောင်ခံစားခဲ့ရဆိုတော့ဟိုလောလောလတ်လတ်အသေးကွေးနေသူတွေတော့ကိုချင်းစားတယ်ပေါ့ဒါမဲ့အချစ်ကိုအကန့်လေးတစ်ခုမှထားပြီးတော့ပေါ့နော်ဟိုထားနိုင်တော့အကောင်းဆုံးပေါ့ဟို balance နေနေပေါ့ life ကအချစ်တစ်ခုလည်းနဲ့သွားလို့မရအောင်လေတခြားကိစ္စတွေအများကြီးလည်းရှိတယ်ဒါမဲ့ကျွန်တော်အခုနည်းနည်းတဲ့နည်းလေးကြီးလာတဲ့အချိန်မှာပေါ့ခံစားမိတာဘယ်လိုလဲဆိုတော့အဲ့လိုချစ်တတ်တဲ့အရာကိုခံစားနေရတဲ့သူတွေအကံကောင်းတယ်လို့ထင်တယ်ဟုတ်လားသိတယ်ဘာလို့လဲဆိုတော့အသက်ကြီးလာလေတော့ချစ်တတ်ဖို့တော့လိုတာပေါ့ဟိုဘယ်လိုပြောမလဲအဲ့လိုခံစားချက်တွေပျောက်သွားတာလေသိတယ်ဒါပေမဲ့ဟိုခုနပြောသလိုပဲကွာချစ်တယ်ဆိုတာသူ့ဖက်နဲ့ကိုယ့်ဖက်နဲ့မှာနှစ်ဖက်အချစ်တစ်ခုကအစဉ်ပြေဖို့အတွက်ဆိုအဓိကဒီပါတနာနှစ်ယောက်လုံးက brain level ညီဖို့တော့အများကြီးလိုတယ်တစ်ဖက်ကပေးတာကိုတစ်ဖက်ကပေးမှန်းသိနေအောင်ပါလေဆိုတော့တစ်ဖက်ကဘယ်လောက်ချစ်ပေးနေတစ်ဖက်ကငါမရဘူးလို့ထင်နေလို့ရတာဒီဟာကြီးကဘယ်လိုညှိလို့မရအောင်ပေါ့ဆိုတော့ဟို life မှာကိုနဲ့ brain level ညီတဲ့သူတယောက်ကိုချစ်ပေါ့နော်ပြီးလို့ရှိရင်ကိုထက်တခြားသူပေါ့ပို့ပြီးမချစ်နေပေါ့ပြောချင်တာကတော့ကိုအတွက် space လေးတစ်ခုထားပြီးတော့ချစ်စေချင်တယ်ပုံမှန်ကိုယ်တိုင်လည်းဖြစ်တယ်တခြားလေးဆိုလူမသိသူမသိချိန်ပြီးတော့ဟိုလမ်းမှာတယောက်တည်းကားပေးလမ်းပေးထိုးရပြီးထိုင်ငိုခဲ့ရတဲ့အချိန်တွေလည်းရှိတယ်ပေါ့အဲဆိုတော့အားလုံးကအတူတူပါပဲအသေးကွေးခံစားရတာအတူတူပဲနာကျင်ရတာအတူတူပဲပေါ့နော်ငါတယောက်တည်းမှဒီလိုမျိုးခံစားနေရလို့မတွေးပါနဲ့ကုလလောလလက်ခံစားနေရရင်အဲ့ဟာကိုโอเคငါခံစားရတယ်ခံစားမယ်ငိုချင်လားငိုချပလိုက်မယ်ပြီးရင်တော့ဒီနေရာဒီအသေးကွေးနေအချိန်အတိုင်းအတာတစ်ခုရတယ်လွတ်မြောက်ဖို့ရုံထွက်ဖို့အကျိုးစားပါလေကျွန်တော်အမပြောသလို reborn မဖြစ်နေလားမသိခံစားချက်မရှိဘူးသူကဟုတ်ရှိတော့ရှိတယ်ဒါမှကျွန်တော်ဒီတိုင်းပဲဖြစ်နေတာအဲ့ဒါခက်တယ်နော်အဲအကြောင်းခုနကျွန်တော်ပြောသလိုလေချစ်တတ်တဲ့အရန်ချစ်တတ်တဲ့ခံစားချက်မျိုးရှိရင်ကံကောင်းတယ်လို့ပြောတာအမတို့ဆိုသူတို့နော်မင်းတို့ပါအရန်ချစ်တတ်ချင်မမရဲ့ကျွန်တော်လာတဲ့မမကျွန်တော်လာတဲ့အဲ့လိုကွဲတော့ကျွန်တော်လည်းကွဲနေတော့အချင်းထွက်ချင်မွေးပြီးတော့ယူတာပေါ့နော်မကိုကကိုမကွဲလဲနည်းနည်းကွဲလဲအဲ့ဒါကိုအကြီးချဲ့ပြီးတော့မွေးယူတာပဲဆိုတော့တချင်းရေးလို့ရလေနော်ကုန်တန်းကုန်တန်းရှာเออตู่จ้องตึ้งไม่ติดวูตูอ่ะไอ้ยังเลวัชคินาคินาเว้ยไอ้จ้องนี่ตึ้งไม่ติดอ่ะเลวัชตูอ่ะไม่ไม่ติดอ่ะเว้ยกาวนะไอ้เอลเอลอยากเล่นละนะ RS ล่ะปุ๊บรู้แต่แพลนเนี่ยปุ๊บโหยมาจ้ะจนแล้วอ้าวอ้าวมีเนี่ยหมดจ้ะนี่สมมุติอ่ะจ้องอ่ะจนก็ AC ป่ะเว้ยเฉยๆอ่ะ AC ဆိုတော့ဘာပြောချင်တာလဲเนาะ single မဟုတ်ပါဘူးပေါ့ AC ပဲ